ကြောက်ပြားနှစ်ဖက်စလုံးပေါ်ကျွန်တော်ခြေချလိုက်ရုံပါပဲနေရာနှစ်ဖက်စလုံးကကျွန်တော်ကိုပေါ်ကတ်လာပါပြီထွက်ပေါက်တစ်ခုတည်းကအလဲကမီးလောင်နေတဲ့လမ်းကြားပါပဲပကြီးကားတစ်ချက်ကိုဆွဲယူပြီးတစ်ဖက်နေရန်ကိုပစ်ပေါက်လိုက်တယ်ပြီးတော့မီးသွဲပေါ်မှာစားလိတ်ကိုဖြန့်လိုက်တယ်စားလိတ်မီးမလောင်ခင်မှာကျွန်တော်ချင်းနှင်းပြီးတန့်နိုင်သမျှအားကုန်ပြေးလိုက်တယ်မမျော်လင့်ပဲတန်တကားကနေပြီးထွက်လာတာနဲ့ချွန်ထက်တဲ့ဝါပြားနေတန်းကကျွန်တော်စီကိုတဟုန်တိုးလာနေတယ်ကျွန်တော်မြန်နောက်ဆုတ်ပြီးတန်တကားကိုခိုင်ခိုင်မာမာဖိထားလိုက်တယ်ဝါပြားတွေကိုတန်တကားကထိန်းချုပ်ထားလိုက်ကိုတွေးလိုက်ရတယ်ပကြီးကားကိုတကားကနေတစ်ချက်ထဲနဲ့ဆွဲဖျဲလိုက်တယ်ပြီးတော့ဓာတ်ပုံပေါင်တွေကတစ်သားတုပ်ကိုဆွဲထုတ်လိုက်တယ်တုပ်ကိုတန်တကားမှာထောက်ထားလိုက်တဲ့အခါဝါပြားကအပြီးတိုင်ညွေလျားမှုရက်တန့်သွားတယ်ကိုကန်ပညာလက်ဆွဲစာအုပ်ကကျွန်တော်ရှေ့မှာရှိနေတာကိုမြင်တော့စိတ်လူရှားသွားတယ်ကျွန်တော်ဖမ်းဖို့လဲလိုက်ပေမဲ့အပေါ်ကနေရုတ်တရက်ထွက်လာတဲ့ချွန်းထက်တဲ့တုပ်တွေကြောင့်နောက်ပြန်ဆုတ်သွားခဲ့တယ်အဲ့ဒီနောက်မှာလက်ဆွဲစာအုပ်ကိုစောင့်ကြနေတဲ့တနာရီလာတားရက်ပေါ်လာတယ်ရွှေရောင်အမွှေးတိုင်မီးကွက်ကိုတောင်ခြိုက်ဝန်းသွားစေခဲ့တယ်ကျွန်တော်အမွှေးတိုင်မီးကွက်ကိုပက်ပြီးတားရက်ရဲ့တိုက်ခိုက်မှုတွေကိုရှောင်တိန်ခဲ့တယ်ဒေါ်ထားထွက်နေတဲ့တားရဲကလီးတဲ့ကိုခုန်တက်သွားတယ်ကျွန်တော်အမွှေးတိုင်မီးကွက်လည်းအနေထားကိုမြန်မြန်ချိန်ညစ်လိုက်တယ်တားရဲကမီးကွက်ပေါ်မှာကတ်နေပြီးအောက်ကိုမစင်းနိုင်တော့ဘူးခဏလောက်လောင်ပြောင်ပြီးတဲ့နောက်လက်ဆွဲစာအုပ်ကိုယူဖို့လှည့်လိုက်တယ်အန်ဟောစရာကောင်းတာကတားရဲကရုတ်တရက်သူ့ရဲ့လက်ချောင်းတွေကိုဆန့်ထုတ်ပြီးထွက်ပြေးသွားတယ်ကန်ကောင်းထောမှသွားပဲကျွန်တော်အချိန်မီတွန့်ဖြန့်ပြီးတိုက်ခိုက်မှုကိုရှောင်တိန်နိုင်ခဲ့တယ်ပြီးတော့တားရဲကသူ့ရဲ့ကြီးမားတဲ့ပါဇက်ကိုဖွင့်ပြီးကျွန်တော်ကိုထပ်ပြီးခုံအုပ်လိုက်တယ်ကျွန်တော်ဟင်းသီးဟင်းရွက်တွေကိုအမြန်ထုတ်ပြီးကျွေးလိုက်တယ်ဒါပေမဲ့သူဘလောက်ပဲစားပိုက်ပြည့်တယ်လို့မခံစားရဘူးအချင်းနေဆိုးကြီးမှာပိတ်မိနေတာကြောင့်ကျွန်တော်လွှဲပြီးမျက်နှာလွှဲလိုက်ရုံငါလွှဲလို့တခြားနည်းလည်းမရှိဘူးပြီးတော့အဖွားကိုအကူအညီတောင်းပြီးကျဲလောင်စွာအော်ဟစ်လိုက်တယ်ကျွန်တော်ကိုဒီလောက်ဝမ်းနဲ့နေတဲ့အခြေအနေကိုမြင်တော့အဖွားကကျွန်တော်ကိုဆူတယ်ပြီးတော့ကျွန်တော်နဲ့တားရဲညက်အောင်လုံးကိုအားကောင်းတဲ့ကန်ချက်တစ်ချက်နဲ့ကန်ထွေးရတယ်ကျွန်တော်လူဘတ်ဦးမြင့်လုံးကောင်းတွေကိုရှိုးချသွားပြီးအောင်မြင်စွာထွက်ပြေးနိုင်ခဲ့တယ်